มิงหลอเปียจนเราลุงเงินเบ็ดบ้าจริงพี่บอกด้วยนี่จะมีอย่างปีนี้มาเรื่อยๆไปอ่ะจนเราหูจะเปียจริงเนี่ยจังหวะนี้ทุกสิ่งวะเนาะอะไรมาเลยส์จนเราเช่นมาเลยวิดีโอเล็กๆเราเก็บไว้วะเนาะแล้วเปียเนี่ยวะเนาะแล้วเปียเนี่ยไปลงอะไรก็ตัวไอ้ตัวจนเราชี้เจอเลยยี่แม่เจ้าท้าเต้นรูปเปียวเลยวะเนาะทีนี้ไม่ดูเนี่ยจังหวะไอ้ของเสียงวะไม่ดูเนี่ยจังหวะนี้เนี่ยเช็คเปียวเปียไปไหมแล้วเปียเนี่ยจนเราไปลงเต้นเนี่ย
ဘာဘာအဓိကစဖြစ်တာလဲဆိုတော့ကျွန်တော်လမ်းပျောက်တယ်ဆိုတော့ဘာမှစမလို့အသေးလို့ကျွန်တော်မြင်တယ်ကျွန်တော်တခູ່စလုပ်လိုက်တာနဲ့ကျွန်တော်လည်းဘာလဲဆိုတော့လမ်းစာလေးထွက်ထွက်လာဥမာဘာနဲ့တူလဲဆိုတော့ကိုကပကြီကားတစ်ချက်စပြီးဆွဲကျင်တယ်ဒါမှမဟုတ်အဲ့ပကြီကားကြီးကိုကြည့်လိုက်ရင်ပြောင်းပြီးပြအပကြီးကားဆွဲကျင်တယ်ပကြီးကားဆွဲပကြီးကားဆွဲကျင်တယ်ကိုကစတော့မဆွဲရသေးဘူးဘာဆွဲလို့ဆွဲရမလဲကိုကခဲတယ်လေးတစ်ချောင်းကိုင်ကြည့်လိုက်ကိုင်လိုက်မယ်ကိုင်ပြီးအဲ့ပကြီကားပေါ်မှာကျွန်တော်တွေကနည်းနည်းလေးပုံလေးရှောက်ချစ်ကြည့်မယ်အဲ့မှာကျွန်တော်တွေဝိုင်းလေးစပြီးဝိုင်းလိုက်တယ်အဲ့မှာငါဘာဆက်ဆွဲလို့ရမလဲဆိုတော့ဒုံချောင်းလေးတစ်ချောင်းတက်လိုက်ရောဆက်ပြီးတက်လိုက်အာဒုံချောင်းလေးဆိုတော့လော်လီပော့ပုံစံကြီးထွက်လာအဲ့လော်လီပော့လေးကိုပုံကောင်းအောင်မလုပ်မလဲအောက်ကထရီကန်တဝက်လေးထည့်လိုက်ဟာဒီလိုလေးလည်းမသိငါလေးလားပုံအမဘေးနားမှာတောက်ကြောင်းအဲလူပုံစံလေးပေါ့လားဟိုစပြီးကြည့်လိုက်မယ်ဆိုရင်ကျွန်တော်ဒီဥပမာလေးကိုကြည့်လိုက်မယ်ဆိုဘာမြင်လဲဆိုတော့ကျွန်တော်တွေကလမ်းပြောက်တယ်ဆိုကိုကတခູ່မှစပြီးမလုပ်ရသေးလို့ပေါ့နော်ဆက်လုံးလိုက်တာနဲ့ဘာဖြစ်လာလဲဆိုအဲ့လိုလမ်းစလေးပေါ့လားအမလူတွေကလူပုံစံလေးကိုပုံနေဒါပေမဲ့ပူကောင်းဘယ်လိုလုပ်ရမလဲအင်းကြီးလေးအပေါ်ထက်ထက်အယောင်လေးထက်ထက်ယောင်လေးထည့်ပြီးဟာဒီကောင်လက်ကြီးကဘလာကြီးပဲဘာလဲအဆိုင်တည်းကြီးတော့ထည့်ပြီးလိုက်အဆိုင်ကြီးနဲ့ဟာဒီဘက်ကလည်းလွတ်နေဒီဘက်လက်ချက်ဟာဖုန်း iPhone ထည့်ပြီးလိုက်မှာပေါ့အဲအဲ့လိုမျိုးအဲ့လမ်းနေပေါ့ကျွန်တော်တို့ကစပြီးတင်လိုက်တယ်နဲ့ဘာဖြစ်လာလဲဆိုလမ်းစလေးထွက်လာကိုယ်ကစမလို့ဟာဒီတော့တေးကြတယ်ဘာမှမထွက်သေးဘူးကွာတော့အဲ့ဒါတေးကြကျွန်တော်ဆိုရင်လည်းအရင်ကစပြီးလမ်းပြောက်တယ်ဒီကုပ်တွေမဖြစ်ခင်တော့ကုပ်တွေဖြစ်တော့လည်းစပြီးလမ်းပြောက်တယ်အဲ့အရှိမလဲကျွန်တော်ကိုဗစ်ကာလောင်းတော့နည်းနည်းပျော်သေးလမ်းသိတော့ပျောက်သေးကိုကြီးမကျက်ရှိတယ်ဒီကုတ်တွေလည်းဖြစ်ပြီးတော့ဗာလဲဆိုတော့ကျွန်တော်ကလုံးဝလမ်းကိုပျောက်ပြီးလမ်းစားကိုရှာလို့မတွေ့တော့အဲ့တော့ဗာလဲဆိုတော့ကျွန်တော်ကေရီယာစပြီးတော့ချိန်လိုက်ရကျွန်တော်အရင်တော့ဖြစ်ချင်တဲ့ရွေချက်တစ်ခုကွာအဲ့ရွေချက်တစ်ခုကိုဗာလဲဆိုတော့ကျွန်တော်လုံးဝအဲ့ရွေချက်ကလုံးဝမလုံးလို့မရတော့လုံးလို့မရတော့အခြေအနေဖြစ်သွားဒီခေတ်လေးလုံးဝမရတော့ဗာဖြစ်လဲဆိုတော့ငါတေးကြတာကလမ်းပျောက်ပြီးပေါ့နော်ငါဖွားကြီးတော့ပြီးငါရွေချက်ကြီးမကျက်ပန်းလိုက်ကြလုံးဝတဲတဲ့ရေသွုံပြစ်သွားရင်ကျွန်တော်ကအဲ့မစပြီးတော့သိတဲ့တိကြတော့အဲ့မှာစပြီးဘာလဲကိုကစပြီးတခုစလုပ်လိုက်အဲဒေါက်တာဖြိုးပိုင်ရဲ့အဲ့ဒီကွန်တက်အင်တန်ခေါ်တဲ့ဟာလေးမှာကျွန်တော်သွားပြီးရှောက်ကြည့်လိုက်ဒီရှောက်ကြည့်လိုက်တော့ဘာဖြစ်လဲကိုက opportunity စပြီးရလိုက်ရပို့ပြီးကောင်းတဲ့ better version ဖြစ်လာလုံးဝအဲ့မှာစပြီးကျွန်တော်ဘုရားပြောင်းလဲဖြစ်သွားမဟုတ်ဘူးကိုကစပြီးဒီမှာထိုင်နေမယ်ငါရည်ရွယ်ချက်ကြီးမချက်ကြီးပျောက်ပြီးဆိုပြီးကိုကထိုင်နေမယ်ဆိုသေးကြတယ်ကျွန်တော်အဲ့ထိုင်နေနေရမှာပဲကျွန်တော်ရက်ပြီးသေသွားလိမ့်မယ်ဘယ်တော့မှဘာမှဖြစ်လာမှာမဟုတ်ကိုကွာအပြင်ကကျွန်တော် external ကလာတဲ့ opportunity ကကျွန်တော်တို့လုံးဝအပြောင်းလဲဖြစ်တယ် opportunity ဆိုတော့အခွင့်အရေးလမ်းဆိုတာပါလဲဆိုကျွန်တော်ကမြင်တော့ကျွန်တော်ယုံကြည်တာပါလဲဆိုထိုင်ဆောင်ရရမှာမဟုတ်ဘူးကွာကိုကိုရိုင်ဖန်တီးယူရအရာဖြစ်တယ်အဲ့ကိုကိုရိုင်တော့မဖန်တီးယူနိုင်ဘဲနဲ့ကျွန်တော်တို့ကပါလဲဆိုလမ်းကတစ်တလုံးပြောင်းနေဘူးပါလဲဆိုကိုကိုရိုင်တော့ဒီအရာကိုမလုံးနိုင်ဘဲနဲ့ပေါ့နော်သူများတွေကိုသွားပြီးအားကိုးနေမယ်ဆိုဘလုံးမှမဖြစ်နိုင်ဘူးပါလဲဆိုလူကကိုကိုကိုမနိုင်သေးရေကျွန်တော်ဘွားဘာမှအပြောင်းလဲဖြစ်မှာမဟုတ်ဘူးကျွန်တော်ဒါတော့ပြောချင်တာလမ်းပြောင်းနေတဲ့လူငယ်ကျွန်တော်ပြောချင်တာဘာလဲဆိုကိုယ့်ပကြီကောင်းကိုစပြီးတော့ဆွဲဖို့အတွက်ဘာလို့မလဲဆိုကိုအရင်ဆုံးခဲတယ်လေးတစ်ချောင်းလောက်တော့ကောက်ကင်လိုက်ဖို့လို့ရတယ်။အဲ့ခဲတယ်လေးတစ်ချောင်းလောက်မှဘာလဲဆိုကိုအဝိုင်းတစ်ဝိုင်းပဲဝိုင်းကြည့်။စပြီးခြေလမ်းလေးလှမ်းကြည့်။ဒီကအဆင်မပြေဘူးမလား။အဲ့အဝိုင်းအောင်မှငါဘယ်လိုလုပ်မလဲ။အချုံလေးနဲ့တက်မလား။ဟမ်တန်ပေါ်လုံးကြီးဖြစ်သွား။အဲ့အချုံလေးဘာလုပ်မလဲ။စပြီးလို့ဒူးရင်းသီးပုံစံဆွဲမလား။ညောင်းလေးထည့်လိုက်တယ်။အဲ့ဒူးရင်းသီးအပင်မှာဟာဒူးရင်းသီးဒီပဲဖြစ်ဖြစ်သေးပါဦးဆိုပြီးငါအပင်ပုံစံဆွဲလိုက်မလား။ဒူးရင်းသီးပင်ဟဲ့ဒူးရင်းသီးပင်ကငါဘယ်လိုလုပ်မလဲဒူးရင်းသီးပင်အာဒီတော့မှဆိုရင်ရှင်းရှင်းကြီးကွာမကောင်းဘူးအမှလူလေးထည့်လိုက်ကလေးကစားအဲအဲ့လိုမျိုးပိုကောင်းတဲ့ပုံစံလေးပေါ်လာမဟုတ်ဘူးကွာစတာမဆွဲရသေးဘူးဆိုရင်အိုင်ဒီယာသက်စပြီးထွက်တော့မဟုတ်ဘူးအဲ့လိုမျိုးချိတ်ဆက်ပြီးတော့ကျွန်တော်ကဘာလဲဆိုတော့ connected the dots ကျွန်တော်ရဲ့အုံနောက်တဲ့ neuron တွေကဘာလဲဆိုတော့ဒီကျွန်တော်ခဏခဏပြောဝင်သူ့ရဲ့ပုံစံကဘာလဲဆိုတော့ချိတ်ဆက်တယ်တခုနဲ့တခုပေါ်လာနေကျွန်တော်ကဘာလဲဆိုကျွန်တော်ဟို brain လို့စကားလုံးလေးတစ်လုံးနှိမ့်လိုက်တာနဲ့ပါလဲစဉ်းစားလိုက်တာနဲ့ခေါင်းထောက်ကပေါ်လာပါဆို memory မှတ်ချက်နေပေါ်လာလိမ့်မယ်ပြီးတော့လူသားတွေပေါ်လာလိမ့်မယ်လူနဲ့ချိတ်ဆက် memory ပြီးတော့ဟိုစာအုပ်တွေပေါ်လာလိမ့်မယ်ညံကောင်းစာအုပ်တွေဖတ်မယ်ပြီးတော့အဲ့စာအုပ်တွေမှာဆိုရင်ပါလဲဆိုတော့ဟိုကိုပေါ့အပြောင်းလေးဖြစ်နေတဲ့စာအုပ်တွေလားဝတ္ထုတွေလားအဲ့အပြောင်းလေးဖြစ်နေတဲ့စာအုပ်တွေမှာကိုကဘယ်ရဖတ်မလဲအဲ့လိုမျိုးဟိုဒီစကားလုံးတွေကိုပဲတစ်ခုပြီးတစ်ခုဖြွားပြီးတော့ဆက်သွားလို့ရအဲ့ချိန်ကျရင်ဘာဖြစ်လာမလဲဆိုတော့ကျွန်တော်တွေကပိုကောင်းတဲ့ better version ဖြစ်လာမဟုတ်ဘူး
ကိုကဒီဟာတော့မရှားသေးဘူးကိုကဒါတော့မလုပ်ရသေးဘူးဆိုရင်သေချာကျွန်တော်တက်တက်လုံးလမ်းပြောင်းနေမှာပဲထိုင်နေသေးတော့ကျွန်တော်ဘယ်တော့ရှာလို့ရမို့ကိုကိုယ်နဲ့တကယ်ထပြီးတော့လုတော့မှာအဲ့လမ်းကြီးရှာလို့ရမှာဖြစ်တယ်ကျွန်တော်ပြောချင်တာကိုယ့်ရဲ့ဗီဒီကတစ်ချက်ဆွဲကိုကိုယ်နဲ့အရင်ဆုံးခဲတဲ့တစ်ချောင်းတော့ကောက်ကိုင်းမှုလို့ရတယ်ကျွန်တော်ဒီနေ့ဗီဒီယိုလေးဒီမှာရက်လိုက်ချင်ပါတယ်ခင်ဗျအဆုံးထိကြည့်ပြီးဒုတိယကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တွေအကုန်လုံးမနေ့ကတည်းကပို့ပြီးတော့တာ